မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများလို့ကျွန်တော်ပြုံးနေမြူလေးရနေပြီးတော့မှခြုံစုလိုက်ပါရဗျဒီနေ့ကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့မိတ်ဆက်ပေးခြင်းနဲ့ကျွန်တော်နေရာလေးကရက်ွက်ကြီး၆ထဲမှာရှိတယ်ဇီးရန်အနေနဲ့ပို့ပို့ပပရှိတယ်ကျွန်တော်မြေကွက်အလွတ်လေးတစ်ခုကိုမိတ်ဆက်ပေးမှာပါဗျအဲ့တော့ခုမိတ်ဆွေတို့ရှိတဲ့နေရာမှာမြင်တွေ့ရတယ်ကျွန်တော်ယခုလို့အစား
တို့က45ပေရှိမယ်ရှင်းတော့ကျွန်တော်တို့က55ပေဆိုတဲ့အကျယ်ဝန်းတစ်ခုမှတရှိတယ်ပဝင်းညင်ဘိပညာအနေနဲ့ကျွန်တော်တို့အစာအုပ်စောင့်လုပ်ထားပြီးတော့မှရက်ွက်တတ်တဲ့နေရာနေထားလေးတစ်ခုမှတရှိတယ်မြေကွက်အလွတ်လေးတစ်ခုကိုမိတ်ဆက်ပေးပြရသေးဗျအဲ့တော့ကျွန်တော်တို့ကမျက်နှာစာအားဖြင့်45ပေရှင်းတော့ကျွန်တော်တို့က55ဆိုတဲ့အတွက်အစောဦးကျွန်တော်တို့ကတလုံးကိုကောင်းကောင်းကိုစောက်လုလုရတယ်ဗျအဲ့တော့ကျွန်တော်တို့ဒီရဲ့နေရာလေးကရက်ွက်ကြီး6ကိုမှလမ်းနေတာကောင်းမွန်မှုရှိတယ်နောက်တစ်ခုအနေနဲ့ကျွန်တော်ပြူးလင်ရဲ့မြို့တဲ့အနီးဆုံးနေရာမှာတည်ရှိတယ်ဗျအဲ့တော့ကျွန်တော်ပရိသာမျိုးသစ်နဲ့တွေ့မယ်ဆိုရင်တော့ကျွန်တော်ပြီးသားရလမ်းနဲ့ကျွန်တော်တို့ကတလန်းငုံလောက်မှာတည်ရှိတယ်ကျွန်တော်တို့မြေကွက်အလွတ်လေးတစ်ခုပါဗျအဲ့တော့ကျွန်တော်ဒီကနေတဲ့တဲ့သွားမယ်ဆိုရင်လည်းကျွန်တော်တို့ကဘူဒီဇာလမ်းကိုရောက်ရှိတယ်ဗျအဲ့တော့ဘူဒီဇာလန်းဆိုတာဘယ်လန်းလဲဆိုရင်ကျွန်တော်ဘူဒီဇာလန်းကနေတည့်တည့်ဆင်းမယ်ဆိုရင်ကျွန်တော်ပြူးလွေမြို့ရဲ့ညာသေးတယ်နောက်တစ်ခုနေနဲ့ပြူးလွေမြို့ရဲ့တရုတ်ပုံချောင်းလန်းကိုရောက်ရှိပါတယ်ဗျအဲ့တော့အခုမိတ်ဆွေများကိုပြသခဲ့တယ်ကျွန်တော်ဒီရဲ့မြေကွက်အလွတ်ရဲ့နေရာ location လေးကိုကျွန်တော်နေနဲ့ရိုက်ပြနေခြင်းဖြစ်ပါတယ်ဗျအဲ့တော့ကားနှစ်စီးသုံးစီးကောင်းကောင်းကိုရှောင်လို့ရတယ်လမ်းအနေထားအခြေဝန်လေးတစ်ခုပါပဲဗျအဲ့တော့ကျွန်တော်မြေကွက်အလှည့်အနေနဲ့အရှိဘက်လက်ပြီးတော့မှအခုမိတ်ဆွေများကိုကျွန်တော်အရှိမပြောပြခဲ့တဲ့ကျွန်တော်ပြီးသားရလမ်းနဲ့တလန်းငုတ်ဆိုတဲ့အတိုင်းအတာလေးကိုကျွန်တော်နဲ့အတူတူသုံးသက်လေ့လာကြည့်အောင်အဲ့တော့ကျွန်တော်ဒီနေရာကတရုတ်ပုံကျောင်းနဲ့လည်းနီးမယ်နောက်တစ်ခုနေနဲ့ကျွန်တော်ပြည်ဦးနေရဲ့မြို့အလယ်နဲ့လည်းနီးတယ်ဆိုတဲ့အတွက်တော်တော်အဆင်ပြေပြီးတင်းနေပါတယ်အဲ့တော့ကျွန်တော်ရေးစနစ် B စနစ်ကလည်းတော်တော်ကောင်းတယ်ဗျအဲဆိုလိုတော့ကျွန်တော်တလန်းငုတ်တော့မဟုတ်ဗျအခုမိတ်ဆွေတို့မြင်တွေ့ရတဲ့အတိုင်းကျွန်တော်ကတကွက်ငုတ်လောက်ပဲရှိတယ်ဗျအဲ့တော့တကယ်ဦးကောင်းမွန်ပြီးတော့မှမိတ်ဆွေများတို့ဝယ်ယူလို့တင့်တော်တဲ့အထဲမှာပါရှိပါရဲ့ဗျအဲ့တော့အခုမိတ်ဆွေများကိုကျွန်တော်အနေနဲ့ကျွန်တော်အခုလိုမိတ်ဆက်ခဲ့တဲ့ကျွန်တော်တို့လမ်းအပိတ်မဟုတ်ဘဲနဲ့လမ်းအပွင့်ဖြစ်တဲ့ကျွန်တော်တို့ဒီရဲ့45ပေ55ပေမြေကွက်ကိုခေါ်ထားတဲ့ဈေးနှုန်းအနေနဲ့သိန်း 3,900 ပဲခေါ်ထားပါရဲ့ KMB ပါအရှော့တင်တော့ပါပါပဲရှိမယ်ကျွန်တော်ရထုံးစံတိုင်းပိုင်ရှင်တဲ့ ဓာတ်ရိုက်ဆိုတဲ့တော့ကျွန်တော်မိတ်ဆွေများမနစ်နာသေးဘူးထိတ်တိုက်စိတ်ကြိုက်ဈေးစလို့ရအောင်ဆောင်ရွက်ပေးပါမယ်အားလုံးကိုကျေးဇူးများ